မင်္ဂလာပါရှင်ဇွန်လ16ရက်စနေနေ့အတွက်ရှရန်ကုန်းရဲ့လှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တင်ဆက်ပေးမယ့်သတင်းကြောင့်ကတော့စိတ်ကြွဆေးပြား3နှစ်ကျော်တည်လာတဲ့မြန်မာနိုင်ငံသားနှစ်ဦးကိုထိုင်းမြောက်ပိုင်းမှာအဖမ်းခံရတဲ့သတင်းဖြစ်ပါတယ်ထိုင်းမြန်မာနယ်စပ်ချင်းမှန်ခရိုင်မှာစိတ်ကြွဆေးပြား3နှစ်ကျော်တည်ဆောင်လာတဲ့မြန်မာနိုင်ငံသားနှစ
ပြည်ရှာစာကြီးတိုင်းတွင်ရှမ်းဘာသာလေးရေးစာမှုများကိုလွှဲပြောင်းပေးထားတယ်လို့သိရပါရှင်။ ဆလတ်တင်ဆက်ပေးမှာကတော့ဗြိတိသျှစာကြီးတိုင်းတွင်ရှမ်းဘာသာလေးရေးစာမှုများကိုသူတည်တနာပြုလုပ်ခွင့်ရှမ်းပြည်ပိုင်စာဆိုသောဥမျိုးတက်လင်းရရှိတဲ့တွင်ဖြစ်ပါသည်။လန်ဒန်မြို့ရှိဗြိတိသျှစာကြီးတိုင်းတွင်ဆက်ရှိရာစုနှင့်19ရာစုများတွင်ရှမ်းဘာသာလေးရေးစာမှုများသူတည်တနာပြုလုပ်ခွင့်ကိုရှမ်းပြည်ပိုင်စာဆိုသောဥမျိုးတက်လင်းမှရရှိကြောင်းမြန်မာနိုင်ငံဆိုင်ရာဗြိတိသျှတိုင်ယုံကတရင်
ဘုရားတော်ဦးလေးဖြစ်ကရှမ်းပြည်မြောက်ပိုင်းမူဆယ်မြို့ရှိထေရဝါဒဗုဒ္ဓဘာသာနှင့်သက်ဆိုင်သောစာပေများကိုရေးဖွဲ့ကူးယူဖတ်ရှုတဲ့ပရပိုက်စာဆိုတော်ပညာရှင်မိသားစုမှာကြီးမြတ်တဲ့သူတစ်ဦးဖြစ်ကြောင်းသိရပါရဲ့ရှင်။